မင်္ဂလာပါရှင်ကျမနာမည်ကတော့ဖြစ်ပန်းနုခင်ပါကျမမြန်မာစိတ်ကျမ်းမာရေးပညာရှင်တယောက်ဖြစ်ပြီးတော့အခုကန်နဝင်းနဲ့ resilient မြန်မာအဖွဲ့အစည်းတွေကနေတဆင့်စိတ်ကျမ်းမာရေးပုဂ္ဂိုလ်တွေကိုဝေမျှပေးနေရမယ်ဖြစ်ပါတယ်ကျမဒီနေ့ဝေမျှပေးခြင်းနဲ့အကြောင်းအရာတော့ကျမတို့မြန်မာပြည်သူလူထုတွေကြုံတွေ့နေရတဲ့အတိုင်းဘဝမှာအခက်အခဲအကြီးအမားရင်ဆိုင်နေရတဲ့အခါပြောင်းလဲမှုပေါ့နော်အကြီးအမားတွေကိုရင်ဆိုင်ပြီးတော့ရှေ့ဆက်ဖို့ပေါ့နော်ခက်ခဲနေတဲ့အခြေအနေမျိုးမှာဘလို့စိတ်ကိုပေါ့နော်ပြင်ဆင်လေ့ကျင့်ပြီးတော့ရှေ့ဆက်ရမလဲဆိုတာလေးတွေကိုဝေမျှပေးချင်တာပါ။ဟုတ်ကဲ့ပါကျွန်တော်စိတ်ပညာရှုထောင့်မှကြည့်ရင်ဒီလိုအရန်ကိုခက်ခဲလို့တဲ့အခြေအနေတွေအဲကြီးမားရဲ့ဆုံးရှုံးမှုတွေရင်ဆိုင်နေရတဲ့အခြေအနေမျိုးမှာပေါ့နော်ဘဝကိုဘယ်လိုရှေ့ဆက်မလဲလို့စဉ်းစားတဲ့အခါမှာကျမတို့မှာအရေးကြီးအချက်နှစ်ချက်လိုအပ်ပါတယ်ဒီအချက်နှစ်ချက်ကိုကျမတို့ကချိန်ခွင်ပေါ့နော် balance ချိန်ခွင်လိုမျိုးစဉ်းစားရမယ်ဘယ်လိုတိုင်းမှာပေါ့နော်ဒီအချက်နှစ်ချက်လုံးကလိုအပ်တယ်တဲ့ပထမအချက်ကဘာလဲဆို acceptance လို့ခေါ်တဲ့ကိုယ်ဘဝရဲ့ဖြစ်နေတဲ့အခြေအနေတွေကိုအသိအမှတ်ပြုပေးခြင်းဒုတိယတစ်ချက်က change လို့ခေါ်တယ်ပေါ့နော်ဒီဖြစ်လာတဲ့အခြေအနေတွေကိုလက်ခံပြီးတော့ကိုယ်ကိုယ်တိုင်းပေါ့နော်ဘလို့ပြုပြင်ပြောင်းလဲမှုတွေလုပ်ပြီးရှေ့ဆက်မလဲဆိုတာကိုစမ်းစစ်ပြီးတော့လေ့ကျင့်ပြုလုပ်ခြင်းလို့ကျွန်တော်တို့ပြောရပါမယ်အဲ့တော့နှစ်ခုစလုံးကအရေးကြီးတဲ့အစဉ်ပထမအချက် acceptance ကဘာလို့အရေးကြီးလဲဆိုတော့ကျွန်တော်တို့အကြီးမားတဲ့ဆုံးရှုံးမှုတွေဖြစ်သွားတဲ့အခါမှာကျွန်တော်တို့မြန်မာပြည်သူတွေပေါ့နော်ရင်ဆိုင်နေတဲ့အခြေအနေအတိုင်းကျွန်တော်တို့အတိတ်ကိုပဲပေါ့နော်အရင်ကဘဝကိုပဲပြန်ပြီးတော့စဉ်းစားနေမိတယ်အရင်လိုအခြေအနေတွေကိုပြန်လဲရောက်ချင်တယ်အားလုံးဒီလိုဖြစ်ချင်ပေမဲ့အခြေအနေတွေကပြောင်းလဲသွားပြီးအရင်လိုမဟုတ်တော့ဘူးဆိုတာကိုကျွန်တော်တို့အသိအမှတ်ပြုပေးဖို့အရင်အရေးကြီးရယ်ပေါ့နော်ဒီလိုအသိအမှတ်ပြုလက်ခံနေဆိုတာအခြေအနေတွေကအဆင်ပြေနေတယ်ကောင်းနေတယ်ဟုတ်လားတရားမျှတဒီလိုမျိုးလက်ခံတာမျိုးတော့မဟုတ်ဘူးဒါပေမဲ့ဖြစ်ပြီးသွားပြီဆိုပြီးတော့လက်ခံလိုက်တာဖြစ်တယ်ပေါ့နော်ဖြစ်ပြီးသွားပြီအခုလောလောဆယ်အဲငါအနေနဲ့ပေါ့နော်အကန့်အသတ်တစ်ခုရှိနေရလူဒီလူသားတိုင်းမှာအကန့်အသတ်ရှိရတာကြီးပြောင်းလဲလို့မရဘူးဆိုတဲ့အခြေအနေနဲ့လက်ခံတာဒါပေမဲ့တစ်ချိန်တည်းမှာလည်းအဲ့လိုလက်ခံပြီးသွားခြင်းအပြင်ကျွန်တော်တို့ကကိုတက်နိုင်တဲ့မြတ်ဒီအခြေအနေကြီးပြန်ပြောင်းနေအောင်လုပ်မယ် change ဖြစ်ရမှာနော်လုပ်မယ်ဆိုပြီးတော့အကောင်းဆုံးကြိုးစားဖို့လည်းလိုအပ်တယ်ပေါ့နော်အဲတူးချင်းစီရဲ့ဘဝမှာပြောင်းလဲဖို့ဖြစ်ပါစေမိသားစုရဲ့အခြေအနေမှာပြောင်းလဲဖို့ဖြစ်ပါစေကျွန်တော်တို့လူပေါင်းဖွဲ့စည်းတစ်ခုအနေနဲ့ပေါ့နော်အောင်းလဲမှုဖြစ်ပါစေအကောင်းဆုံးကြိုးစားဖို့လိုအပ်တယ်ပေါ့နော်အဲတော့ကျွန်တော်တို့ကလူတွေရဲ့တုံ့ပြန်မှုရပေါ့နော်စိတ်ဒုက္ခရောက်နေတဲ့အခါမှာတစ်ခုခုကိုပို့ပြီးတော့ကျွန်တော်ကဒီချိန်ခွင်တစ်ခုလုံးကို balance ဖြစ်မှာရှေ့ဆက်လို့အဆင်ပြေမယ်ပေါ့နော်ကျွန်တော်တို့လူတစ်ပါးဝအရာကျွန်တော်တို့ကဒါ balance ဖြစ်လို့မရှိဘူးပေါ့နော်ဟိုအမြန်ဆုံးပြောင်းလဲခြင်းနဲ့အမြန်ဆုံးပြောင်းလဲခြင်းနဲ့အာယုံဆိုင်တဲ့အခါကျွန်တော်တို့လက်ရှိမှာဘာကြီးဖြစ်နေလဲကိုဘယ်လောက်ထိခိုက်ခံစားနေရလဲဆိုတာအသိအမှတ်မပြုနိုင်ရင်ဒီဟာ balance မဖြစ်ဘူးပေါ့နော်ဒါမလို့ရှိရင်လည်းအခြေအနေကအရင်ကြီးကိုဆိုးရွားတာကိုပဲအာယုံပြုပြီးတော့ဘာမှပေါ့နော်ကိုပြုပြင်ပြောင်းလဲနိုင်တာကိုမစဉ်းစားဘူးဆိုလို့ရှိရင်လည်းဒါ balance မဖြစ်ဘူးကိုကစိတ်ထိခိုက်တယ်ပို့ပြီးတော့စိတ်ကြမယ်ဟလာပို့ပြီးအိယာရမထနိုင်ရတာပေါ့နော်အခြေအနေကဆိုးရွားလိုက်တာဆိုစိတ်ကြီးပဲဖြစ်နေလေကျွန်တော်ကရှေ့ဆက်လို့မရဘူးပေါ့နော်ဒါကြောင့်ကျွန်တော်က balance လို့ခေါ်တာကတစ်ဖက်မှာဆိုးရွားတဲ့အခြေအနေတွေကဒီလိုဖြစ်နေပါလားဆိုတာကိုအသိအမှတ်ပြုလိုက်တာပေါ့နော်အသိအမှတ်ပြုလိုက်တယ်ဆိုတာကောင်းတယ်လည်းမဟုတ်ဘူးဆိုးရွားလည်းမဟုတ်ဘူးဖြစ်နေရအောင်ဖြစ်နေရလို့ပဲလက်ခံလိုက်တာအာပထမတစ်ချက်အဲ့လိုလက်ခံလိုက်ခြင်းအပြင်ပေါ့နော်အရင်ဘောကငါ့ကိုပြန်မရောက်နိုင်သေးဘူးဆိုတာကိုလက်ခံလိုက်တာ ਨੇ ကျွန်တော်က change ဆိုပြောင်းလဲခြင်း ਨੇ ခွန်အားတွေပို့ပြီးဖြစ်လာတယ်အဲ့တော့မှဒါနဲ့ငါတူတူတယောက်အနေနဲ့ဘာတွေပြောင်းလဲလို့ရလဲကိုယ်တွေဖြစ်ချင်တဲ့ဘဝကိုရောက်ဖို့ပေါ့နော်တူချင်းစီဘဝမှာဖြစ်စေမိသားစုတွေမှာဖြစ်စေကျွန်တော်တို့လူပေါင်းဖွဲ့အစည်းမှာဖြစ်စေအဲ့လိုအပ်တဲ့အရာကိုရောက်ဖို့ငါဘယ်လိုပြုလင်ပြောင်းလဲမှုတွေလုပ်နိုင်မလဲဒါကိုအာရုံစိုက်မယ်ဟုတ်လားဒီချိန်ထဲမှာလည်းအဲ့လိုအာရုံစိုက်ခြင်းအပြင်ကျွန်တော်တို့ကအချိန်တိုင်းတက်တစ်ခုကြာမယ်ဆိုတော့လက်ခံတယ်လက်ခံနိုင်ခြင်းနဲ့ပြုပြင်ပြောင်းလဲနိုင်ခြင်းကနှစ်ခုစလုံးလိုအပ်တယ်ပေါ့နော်ကျွန်တော်တို့ဘဝမှာရှေ့ဆက်သွားနိုင်ဖို့အတွက်ဆိုတာကိုကျွန်တော်စိတ်ပညာရှုထောင့်ကနေပြီးတော့လေ့လာထားတာလေးတွေကိုကျွန်တော်ဝေမျှပေးချင်တာပါနောက်ထောင်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ဖွဲ့သားရေးအားလုံးမှာဒီမှာပြည်သူတွေစိတ်ကျမ်းမာရေးနဲ့ပြည့်ဝပါစေကောင်းစွာရှေ့ဆက်ဖို့စိတ်ခွန်အားတွေမွေးမြူနိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကနဝေးအမျိုးသမီးတို့ကျမတို့ဖြတ်တန်းကြီးပြင်းလာတဲ့တစ်ယောက်မှာအောင်မြင်နေတဲ့အမျိုးသမီးတွေသူတို့ရဲ့အခက်အခဲဖြတ်တန်းခဲ့ပုံတွေသူမသူအောင်ကြိုးစားခဲ့ပုံတွေအများကြီးကြားသိခွင့်ရခဲ့ပါတယ်။ဒါပေမဲ့ကြောက်ရွံ့အောင်ဘယ်လိုနေကြမလဲဆိုပြီးတော့လမ်းညွန်ပေးတဲ့အမျိုးသမီးတွေဟာတကယ်ကိုရှာပါပါတယ်။
အခုလိုတွတ်တက်ခင်းလာတဲ့ခေတ်ကြီးမှာသူထက်ငါအပြန်ရှေ့ရရအောင်စူးစမ်းရင်အသက်ရှူဖို့တော့မေ့လာကြပါတယ်။ဒါကြောင့်မြို့သမီးတို့ရဲ့အောင်မြင်နေပြီမဲ့တကယ်ရောပျော်ရွှင်နေရလားလို့မေးပါရစေ။တကယ်လို့အဖြစ်ကိုမသိကြသေးဘူးဆိုရင်ပြင်းနေရကနေခဏလောက်ရပ်ပြီးတော့ကိုပါလို့ရပြောနိုင်မလဲဆိုရင်မေးခွန်းလေးတွေကိုစာမေးဖို့လိုအနေပါပြီနော်။ဒါကြောင့်ကနေဝင်တယ်လီအနေနဲ့ဒီခုအစီအစဉ်က